မင်္ဂလာရှိသောနေ့လေးဖြစ်ပါစေရှင်။နှုတ်ကပတ်တော်ဆင်ခြင်နှာထောင်ရင်ခွန်အာယူပူရန်အတွက်ခွန်အာယူစရာတမချမ်းသာမှခန္ဓာလေးကိုအပတ်စဉ်ထုံးလွှင့်တင်ဆက်ပေးသွားမှာဖြစ်ပါတယ်။နှုတ်ကပတ်တော်အတွက်စိတ်နှလုံးသားများကိုပြင်ဆင်ဖို့ခန္ဓာလောက်ဆုတောင်းဆက်ကပ်ကြပါစို့။တန်ရှင်မြင့်မြတ်ဆုံးလင်းတော်မူ၍သာသမီရောက်စီတိုင်းအားချစ်တော်မူသောဖခင်ကိုယ်တော်ပေးသည့်နေရက်သက်အတွက်ကျေးဇူးတော်ကိုချီးမွမ်းပါ၏။နှုတ်ကပတ်တော်ကိုကြားနာခံယူဖို့ရန်သာသမီအယောက်စီတိုင်း၏နှလုံးသားများကိုပြင်ဆင်ပေးတော်မူပါ။နှုတ်ကပတ်တော်ကိုနားလည်ရှင်းလင်းစေတော်မူပါ။အသက်တာထဲမှာလိုက်လျှောက်နိုင်သောသူများအသီးသီးဖြစ်စေပါမည်အကြောင်းသခင်ယေရှုခရစ်တော်၏နာမတော်ကိုအမိပြု၍ဆုတောင်းပါ၏။အာမင်။တုတ်တန်ချက်ခန်းကြီး6အခန်းငယ်1မှ35ငါသားတင်းသည့်အဆွေခင်မွန်းအတွက်အာမခံမိတော်၎င်းသူတပားနှင့်လဝါချင်းရိုက်မိတော်၎င်းကိုနှုတ်ထွက်စကားဖြင့်ကြုံမိပြီကိုပြောသောစကားကြောင့်အမှုရောက်လေပြီငါသားတင်းသည့်အဆွေခင်မွန်းလက်သို့ရောက်မိလျင်ကိုနှုတ်အံ့သောငါအဘယ်သို့ပြုရမည်နည်းဟုမူကားအဆွေခင်မွန်းထံသို့သွား၍ကိုကိုနှိမ်ချလျက်သူ့ကိုနှိုးစော်လောအိမ်မပြောနှင့်မျက်စိမဲ့၍မငိုင်းနှင့်မုတ်ဆိုးလက်မှသမင်းတရေကို၎င်းငှက်ကို၎င်းနှုတ်ရတကယ်သို့ကိုကိုနှုတ်လောအချင်းလူပြင်ပြွယ်စိတ်ထံသို့သွား၍သူ၏အပြုမူတို့ကိုစင်ခြင်းသဖြင့်ပညာရှိစေလောပြွယ်စိတ်သည်ဆရာမရှိပဲ့ပြင်သောသူမရှိမင်းမရှိပဲလျက်နှွေကာလာနှင့်စပားရိပ်ရာကာလာ၌မိမိစားเสียအစာကိုရှာဖွေတူထားတတ်၏။အိုလူပြင်းတင်သည့်အဘယ်မြကာလာပတ်လုံးအိတ်လျက်နေလိမ့်မည်နည်းအဘယ်သောအခါနိုးလိမ့်မည်နည်းခဏအိတ်လျက်ခဏပျော်လျက်အိတ်ပျော်အံ့သောငါခဏလက်ချင်းပိုက်လျက်နေစဉ်တွင်စင်ရဲခြင်းသည်ခရီးသွားသောသူကဲ့သို့၎င်းဥစ္စာပြုံတီးခြင်းသည်သူရဲကဲ့သို့၎င်းရောက်လာလိမ့်မည်။ဆိုးရုပ်သောသူနှင့်မတရားသောသူသည်ကောက်လိန်သောစကား၌ကျင်လည်တတ်၏။မျက်တောင်ခတ်လျက်ခြေဖြင့်အမှတ်ပေးလျက်လက်ချောင်းတို့ဖြင့်တွန့်တင်လျက်ပြုတတ်၏။ကောက်သောစိတ်တဘောနှင့်ပြည့်စုံ၍မကောင်းသောအကြံကိုအစဉ်ကြံစီတတ်၏။သူတစ်ပါးချင်းရန်တွေ့စေခြင်းငှာပြုတတ်၏။ထို့ကြောင့်သူသည်အမှတ်တမဲ့အမှုရောက်၍ကိုးကွယ်ရမရဘဲချက်ချင်းကျိုးပဲ့ပျက်စီးရလိမ့်မည်။ထာဝရဖျားမုန်းတော်မူသောအရာ၆ပါးမကဆက်ဆုပ်ယွန်းရှာတော်မူသောအရာ9ပါးဟုမူကားထောင်လွှားသောမျက်နာတစ်ပါးမုသာ၌ကျင်လည်သောရှာတစ်ပါးအပြစ်မရှိသောသူ၏အသက်ကိုတတ်သောလက်တစ်ပါးမကောင်းသောအကြံကိုကြံ့စီသောနှလုံးတစ်ပါးအပြစ်ပြုရာသို့အလျင်အမြန်ပြေးတတ်သောခြေတစ်ပါးမူတာစကားကိုပြော၍မမှန်သောတတ်သည်တပါအပေါင်းဖော်ခြင်းရန်တွေ့စီခြင်းကပြုတ်တတ်သောသူတပါသည်ငါသားအဘ၏ပညာစကားကိုနားထောင်လောအမိပေးသောတရားကိုမပယ်နှင့်နှလုံးပေါ်မှအမြဲချီ၍လယ်ပင်း၌ဆွဲထားလောသင်သည်အခြားသူသွားသောအခါထိုပညာတရားသည်လမ်းပြလိမ့်မည်အိတ်သောအခါသင်ကိုစောင့်လိမ့်မည်နိုးသောအခါသင်နှင့်နှုတ်ဆက်လိမ့်မည်အကြောင်းမူကားပညတ်တော်သည်မိခွက်ဖြစ်၏တရားတော်သည်အလင်းဖြစ်၏အပြစ်ကိုပြတ်တတ်သောဩဝါဒစကားသည်အသက်လန်းဖြစ်၏သို့သောမိမနှင့်၎င်းအမျိုးပြတ်သောမိမချော့မော့တတ်သောနှုတ်နှင့်၎င်းလွတ်စေခြင်းကတင့်ကိုစောင့်ဖို့ရာဖြစ်သည်ထို့သောမိမသည်အစင်းလာတော်လဲတတ်မှတ်သောစိတ်မရှိနှင့်သူသည်မျက်ခံတို့ဖြင့်တင့်ကိုမကြုံမိစေနှင့်အကြောင်းမူကားပြည်တစာမကိုမိဝဲသောယောက်ျားသည်ဆင်းရဲ၍မုတ်တလုံးကိုသာရတတ်၏မြောက်မထားသောမိမသည်လည်းမျက်သောအသက်ကိုဖန်တတ်၏လူသည်အဝတ်မလောင်ဘဲမိကိုပိုက်ဖက်နိုင်သလောခြေမလောင်ဘဲမိခဲပေါ်မှနင်းနိုင်သလောသူမယားထံသို့ဝင်သောသူသည်ထိုနည်းတူဖြစ်၏သူမယားကိုပြစ်မှားသောသူမည်သည်ကားအပြစ်နှင့်မကင်းမလွတ်နိုင်ရာမွတ်သိပ်သောစိတ်ပြေစေခြင်းကခိုးသောသူပင်အပြစ်မလွတ်ရာတွေးမိလျင်ခုနှစ်ဆပြန်ပေးရမည်ကိုအိမ်၌ရှိသမျှသောဥစ္စာတို့ကိုယော်ရမည်သူမယားကိုပြစ်မှားသောသူသည်
ညာမရှိထိုတို့ပြုသောသူသည်မိမိအသက်ကိုဖျက်ဆီးတတ်၏။နာကျင်စွာထိခိုက်ခြင်းနှင့်အသက်ရေရှုံချခြင်းကိုခံရလိမ့်မည်။သူ၏အဆက်ကွဲခြင်းသည်မပြေနိုင်။အကြောင်းမူကားယောက်ျားသည်မိမကိုမယုံသောစိတ်ရှိလျှင်ပြင်းထန်စွာအမျက်ထွက်တတ်၏။အပြစ်ပေးခြင်းရောက်သောအခါတနာခြင်းမရှိတတ်။ရောပြင့်ဝင်မိမကိုပမာဏမပြုတတ်။များစွာသောလက်ဆောင်တို့ကိုပေးတော်လဲစိတ်မပြေတတ်။နာစင်ခွာယူချသူအယောက်စီတိုင်းတို့ဘောဖျားသခင်ကောင်းချီးပေးပါစေ။နှုတ်ကပတ်တော်ကိုကြားနာခံယူပြီးဝိညာဉ်ခွာများရရှိပါစေလို့ဆုတောင်းပေးလိုက်ပါရစေ။ဝါရဖုံမှထုတ်ဝေသောခွာပေးဆောင်ငယ်လေးများကိုအခမဲ့မှာယူဖတ်ရှုနိုင်ပါတယ်။မှာယူလိုပါက39 985 296 1112ဆက်သွယ်မှာယူနိုင်ပါတယ်။ရစီတိုင်းပေါ်ဖျားသခင်ကောင်းချီးပေးပါစေ။